ကျွန်တော်ရဲ့မိတ်ဆွေများပေရမီပရိသတ်များခုနှစ်နှစ်သားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ဘီရင်ဆရာကေဇော်ဟိမာခင်ဗျ။အဲလုပ်တွေလည်းတော်တော်များနေတာနဲ့နော်ကျွန်တော်လည်းပြက်ကွက်မှုလေးတွေရှိနေတယ်။ကျွန်တော်ရဲ့ဒီခုနှစ်သားသမီးတွေကိုအခမဲ့ပြည်ရာတင်ပေးမှုလေးတွေနော်အခုလဲမှာ online ဟောပြောမှုလေးလုပ်နေတဲ့စိတ်ကူးထဲမှာပေါ်လာတဲ့အရာလေးတစ်ခုကိုဒါဖော်ပြပေးစင်လို့ပါ။ဒီလောကကြီးကလည်းစမ်းကြယ်တယ်နော်တကယ်တော့လှုပ်ရက်ဆက်တွေနဲ့လည်းပြည့်နှက်နေတာပဲအဲ့တော့ကိုမသိရှိတိုင်းနော်မဖြစ်နိုင်ဘူးလို့ပဲယာမယူဆလို့မရဘူးအဲ့တော့ကိုမသိတဲ့ကိစ္စတွေကို့အနေနဲ့ညံလိုက်မမီနိုင်တဲ့ဖြစ်စဉ်တွေကလည်းအများကြီးရှိတယ်ဗျနော်ဒီကနေ့ဖော်ပြခြင်းတဲ့အကြောင်းအရာလေးကအဲလူတိုင်းအတွက်ပေါ့မိမိတို့ရဲ့အိမ်မျက်နှာမူနော်စိုင်မျက်နှာလှဲ့အလို့စပွဲမျက်နှာမူအဲ့ဒီကိုယ့်ရဲ့အယက်မျက်နှာမူတွေမှာမိမိတို့ရဲ့နေသားအလိုက်ဆိုင်ရာဆိုင်ရာမှာရှောင်ရမဲ့အယက်မျက်နှာဆိုတာရှိတယ်ဗျအဲ့ဒီရက်ကိုမျက်နှာမူမိလိုက်တာနဲ့အဲ့ဒီလူကမကောင်းတော့နော်သူကသူ့ရဲ့ကံကြမ္မာကသူကအဆိုးဖြစ်သွားတာပေါ့အမတန်အရေးကြီးတယ်အဲဒီစာပေကျန်းဂန်ရရောလူတိများတဲ့အခေါ်ရရောဆိုတော့ဘုံမိလို့ခေါ်တာပေါ့နော်ပုံမိရက်ကအထူးရှောင်ရတယ်မရှောင်နိုင်လို့လုံးဝမရဘူးနော်အမြဲအတွက်ပြောပါတယ်ယာယီသမားတွေတော့လည်းမပါဘူးပေါ့ဒါပေမဲ့ယာယီဖြစ်ဖြစ်အတီဖြစ်ဖြစ်ဗျာရှောင်တာရှောင်ပါအဲ့တော့ပုံမိဆိုတာမြေကြီးဗျာနော်မြေကြီးဒါပေမဲ့ तू ကရိုးရိုးမြေကြီးမဟုတ်ဘူးနော် तू ကအမြေကြီးစွန့်ပြစ်ရအရက်ပြောမဆိုရင်တော့ဒါပြောမဆို तू တုတ်တန်မြေပေါ့အဲ့လိုအတိတ်ပဲတတ်မှတ်ချက်ပြည့်ညတ်ထားတဲ့အရက်မြင်တာပဲအဲ့ဒီဘက်ကိုလုံးဝမလှည့်ရဘူးနော်အဲ့တော့ကြတော့ကြားဘူးရမှာပါဒါပေမဲ့ဟိုမတိသေးတဲ့လူတွေလည်းရှိတာပေါ့အတိအကျလေးသိအောင်ကျွန်တော်အားလုံးကိုဖော်ပြပေးမယ်အဲ့ဒါအထူးရှောင်ပါနော်ဘုံမိကိုပြောမဆိုလို့ရှိရင်လုံးဝကိုယ့်ရဲ့ဘဝနဲ့နေထိုင်မှုမှာကြောပေးထားရတယ်ဗျနော်အဲ့ဒါနေစနစ်အမှန်ပဲတနင်္ဂနွေသားသမီးတွေအားလုံးအတွက်တောင်ဘက်ရက်ကိုမလှဲ့ရဘူးအရှိနောက်တောင်မြောက်တော့တည်ရမယ်နော်နေထွက်တဲ့ကိုကဘယ်နေရာပဲရက်ရောက်ပေါ့နော်ဘယ်ဒေသဘလူအဆောက်ဦးတွေမှာပဲနေပေါ့ဗျာအဲ့တော့နေထွက်တဲ့ရက်ကအရှိနောက်တောင်မြောက်တော့တည်ရမယ်တနင်္ဂနွေသားသမီးတွေအားလုံးရဲ့ပုံမိကတောင်အရက်အိမ်လှက်ဆိုင်အလှက်အလို့စပွဲမျက်နှာမူလုံးဝမလုပ်ရဘူးအဲ့ဒါဆိုရင်ဆိုးမယ်နော်အကုန်ဆိုးမယ်ကျမရောလူမှုရောစီးပွားရောအကုန်ဆိုးမယ်နော်နောက်တနင်္လာသားသမီးတွေအနေနဲ့ကြတော့အနောက်တောင်နော်အနောက်တောင်တောင်းကပုံမိရက်ပဲအဲ့ဒါသိရမယ်နော်အနောက်နဲ့တောင်ရဲ့ဂျားတောင်ပေါ့ဟုတ်ပြီစနေတောင်လို့ခေါ်တာပေါ့အင်္ဂါသားသမီးတွေအနေနဲ့ကအနောက်တက်တဲ့နေဝင်တဲ့အနောက်တက်တဲ့လုံးဝမျက်နှာမမူရဘူးမလှည့်ရဘူးနော်နော်ဘုဒ္ဓူသာသမီတွေအနေနဲ့ကြတော့အနောက်မြောက်အရက်နော်အနောက်တက်တဲ့နဲ့မြောက်ရဲ့ဂျားတောင်အနောက်မြောက်ကျနေတဲ့ဘက်ကိုမျက်နှာမမူရအောင်နော်နောက်ကျသာရီသာသမီတွေအနေနဲ့ကတော့အရှိမြောက်နော်အရှိတက်တဲ့နဲ့မြောက်ရဲ့ဂျားတောင်ဖြစ်တဲ့အရှိမြောက်တောင်ကိုမျက်နှာမမူရအောင်နော်အဲ့ဒါပုံမိရက်တွေပဲနော်တောက်ကြာနော်တောက်ကြာသားသမီးတွေအနေနဲ့ကတော့အရှိတောင်တောက်အရှိတောင်တောက်ကိုရှောင်ရတယ်မျက်နှာမူရင်မပြူအောင်နော်နောက်စနေသားသမီးတွေအနေနဲ့ကတော့မြောက်ရက်ပေါ့မြောက်ဖက်တဲ့တဲ့အဲ့ဒါကသူကဆွမ်းနာပြောသလိုပဲယာယီပဲဖြစ်ဖြစ်အတီပဲဖြစ်ဖြစ်ဗျာနော်သူကဒါတသက်စာလုံးအတွက်ဗျာအဲ့ဒါအရေးကြီးဆုံးပဲဒီနေရာမှာတခုပြောပြစရာလေးရှိတာတော့မိသားစုဝင်တခုမှအနေနဲ့ဆိုရင်တော့ကိုယ့်ရဲ့အိုးအိမ်နေရာတည်ဆောက်မှုတွေကတော့ဟိုအိမ်တော်ဦးစီးကတော့အဓိကပေါ့ဗျာဒီတည်ဆောက်ပြီးတော့အိုးအိမ်ကိုဆောက်လုပ်တဲ့နော်အမိခံတဲ့အိမ်တော်ဦးစီးကတော့အဓိကပေါ့ဗျာကျန်တဲ့မိသားစုဝင်တွေနေနေဆိုရင်လည်းကိုယ့်ရဲ့အလုပ်စပွဲတွေဘာတွေမှာဒါလေးကိုတော့အထူးသတိထားပြီးတော့ရှောင်စေခြင်းနဲ့ရှောင်ဖို့လဲလိုတယ်ဒါမှသာကောင်းမယ်နော်နှုတ်မဆိုရင်တော့ဘုံမိက
ဆိုးတယ်အမတန်ကုန်နမိတ်ဆိုးတယ်ဒါလေးကိုသိစေရင်လို့ဒီနေ့မှအားလုံးကိုဒါပညာကံလေးတစ်ခုအနေနဲ့ဖော်ပြပေးလိုက်ရခြင်းဖြစ်ပါတယ်အားလုံးပဲအနေရကင်းပေးရှင်းကြပါစေ